အိန္ဒိယနဲ့ပါကစ္စတန်နှစ်နိုင်ငံအကြားတင်းမာမှုတွေတအုံနှွေးနှွေးဖြစ်နေကြလက်နက်တွေနဲ့မူရစ်ဆေးဝါးတွေကိုနယ်စပ်ဖြတ်ကျော်ပြီးခိုးသွင်းနေတာကြောင့်အိန္ဒိယဟာပါကစ္စတန်နဲ့အငင်းပွားနေတဲ့ကက်ရှမီးယားနယ်စပ်ဖြတ်ကျော်ကုန်သွယ်ရေးကိုရပ်ဆိုင်းခဲ့ပါတယ်။အိန္ဒိယစစ်ရဲ40တည်ဆုံခဲ့ရတဲ့ဖေဖော်ဝါရီအထူးကံဘုံခွဲတက်ခိုက်မှုဖြစ်ပွားခဲ့ပြီးတဲ့နောက်ကက်ရှမီးယားဟာစိုးရိမ်စရာအနေအထားဖြစ်နေခဲ့ပြီးနယ်စပ်ဖြတ်ကျော်လေကြောင်းတိုက်ခိုက်မှုတွေနဲ့အတူနှစ်နိုင်ငံစစ်ဖြစ်အပ်ဆက်ဆဲဖြစ်ခဲ့ရပါတယ်။ကက်ရှမီးယားကိုအိန္ဒိယထိန်းချုပ်ရေးဇုန်နဲ့ပါကစ္စတန်ထိန်းချုပ်ရေးဇုန်အဖြစ်ပိုင်းခြားထားတဲ့ Line of Control ကိုဖြတ်တန်းပြီးကုန်သွယ်ရေးလုပ်နေကြသူအများစုဟာစစ်သွေးကြွအဖွဲ့တွေနဲ့ဆက်နွယ်နေသူတွေဖြစ်တယ်လို့အိန္ဒိယအစိုးရကပြောကြားခဲ့ပါတယ်။ပါကစ္စတန်အခြေစိုက်အင်အားစုတွေကတရားမဝင်လက်နက်တွေ၊မူရစ်ဆေးဝါးတွေနဲ့ငွေအတုတွေကိုတင်သွင်းမှုအတွက်နယ်စပ်ကုန်သွယ်ရေးကိုတလွဲအသုံးပြုနေရဆိုတဲ့သတင်းတွေကိုရရှိထားတယ်လို့ဧပြီလ16ရက်နေ့ကအိန္ဒိယအစိုးရကပြောကြားခဲ့ပါတယ်။